mingla ba di ni ya lo happy single day ba tuma na mya lo story review ဖြစ်ပါတယ်ဒီနေ့ပြောပြခြင်းနဲ့အကြောင်းအရာလေးကကျတော့တံပိုးဆိုတဲ့အကြောင်းအရာလေးကိုပြောပြခြင်းလာဖြစ်ပါတယ်ဒီတံပိုးဆိုတဲ့အကြောင်းအရာလေးကိုနားထောင်ပြီးွားပြီးဆိုရင်အဆုံးထိနားထောင်ပေးပါဒီ video clip ကလေးကိုစနိုင်လိုက်ပြီးဆိုပါတယ်အဆုံးထိကြည့်ပေးပါလို့မြတ်တရားခံပြရစီရှင်အဲ့တော့အစပြောပြောမယ်နော်ဆက်ပြီးပြောမယ်ဆိုရင်ရုံးဆုံးเนาะဒီတံပိုးဆိုတဲ့အကြောင်းလေးကိုမပြောခင်မှာလူတိုင်းလူတိုင်းမှာတံပိုးထားရတဲ့အရာတွေဆိုတာရှိပါတယ်အဲ့တံပိုးထားရတဲ့အရာတွေဟာအကုန်လုံးကဒီငွေရေးခြင်းနဲ့မသက်ဆိုင်ပါဘူးကိုတံပိုးထားလို့တံပိုးတက်သွားတဲ့ value ပဲရှိတဲ့ပစ္စည်းတွေကိုပြောခြင်းဖြစ်ပါတယ်ကဲအခု Ruby စပြောမယ်နော်ဟော Ruby ကတော့ဒီဖက်နယ်လေးက Ruby ရဲ့ဒါ value ရှိတဲ့တံပိုးရှိတဲ့ baby တံပိုးထားရတဲ့ဖက်နယ်ကလေးပါဒီဖက်နယ်ကလေးကိုဆိုရင် Ruby ရဲ့အဖေက Ruby ဒီအသက်ရွယ်ပေါ့နော်ဒီအသက်ဒီအခုအသက်ရွယ်ရောက်တဲ့အထိ Ruby ကိုအဲ့ဖက်နယ်ကလေးတရံပဲဝယ်ပေးဖို့ပါတယ် baby Ruby ရဲ့အဖေကပေါ့နော်အော်ဒီဟာဒီဖက်နယ်ကလေးပါဒီဖက်နယ်လေးကမြန်မာငွေကျပ်အဖြစ်တော့တပေါင်းခွဲလောက်ပဲရှိပါလေအဲ့ဒီတော့ကတော့ Ruby ဖေကRuby ဖေအဲ့တော့မီနီကုန်းမှာသူလိုက်ဝယ်ပေးရပါဘူးလို့ခြင်းနဲ့ဆိုတော့ Ruby ရဲ့ဒီတစ်လျှောက်လုံးမှာသူဝယ်ပေးတဲ့ဒီဖက်နယ်ကလေးပဲရှိပါတယ် Ruby မှာအမွေဆိုလို့ပေါ့အဖေအမွေဆိုလို့ဟောဒီလိုမျိုးဒီဖက်နယ်ကလေးကိုအားကြောင့်ဘီဘီအရန်တံမိုးထားရရှင်အရန်တံမိုးထားတော့ဘီဘီကိုအခုချိန်မှာဒီဖက်နယ်လေးကို90သိန်းပေးမယ်ဒီဖက်နယ်လေးကိုလဲပေးပါလားငါနေ့90သိန်းပေးမယ်လေဒီဖက်နယ်ကလေးကိုပေးပါလားဆိုဘီဘီမလဲပေးနိုင်ပါဘူးဘာကြောင့်လဲဒီဖက်နယ်လေးကဘီဘီတံမိုးထားရတဲ့ပစ္စည်းဤလေးဖြစ်နေလို့ပါပဲဘီဘီအခုချိန်မှာဘီဘီအလုံးအကင်နေဆိုရင်တလောက်ကိုဒီလိုမျိုးဒီဟာအစ်စ်ပေါ့နော်ဒီလိုဖက်နယ်မျိုးအစ်စ်ပေါ့တသိန်းခွဲတန်ကိုတလောက်ကိုအရန်30လောက်ဝယ်စီးနိုင်နေပြီမဲ့လေပဲအရန်30ဝယ်စင်မဲ့ဒီဖက်နယ်ကလေးနဲ့တော့ Ruby မလဲနိုင်ပါဘူးအဲ့တော့ဒီဖက်နယ်လေးကို Ruby ကတွားလေရယူသွားတယ်ဘာဖြစ်လို့လဲဆိုတော့သူက Ruby တံပိုးထားတဲ့တံပိုးရှိနေလို့ပါအဲ့အတွက်အဲ့လိုမျိုးတံပိုးမဖြန့်နိုင်တဲ့ဒီဖက်နယ်လေးကတခြားသူတွေအတွက်တော့မြမကြက်ငွေတပေါင်းခွဲလောက်တာရှိပေမဲ့ Ruby အတွက်တော့တင်းတရာလာပေးတင်းတထောင်လာပေးတော့မှမလဲနိုင်နဲ့ပစ္စည်းလေးပါအဲ့တော့လူတွေကိုလည်းပြောချင်တာကလူတွေကတချို့လူတွေကထင်ကြတယ်ကိုဟာဘာမှမတက်ဘူးငါဟာအရေးမပါဘူးငါဟာအိမ်တက်အိမ်မှာအသုံးမကျတဲ့လူငါဘာလို့လုံးမရဘူးငါစိတ်ညစ်တယ်ငါစိတ်သက်ကြတယ်အဲ့လိုမျိုးမတွေးပါနဲ့အရေးကြတိုင်းမှာတတ်မှတ်ထားတဲ့တန်ဖိုးဆိုရှင်ကိုတိုင်းကတတ်မှတ်ပေးရမှာပါကိုယ့်အရေးချင်းရှိနေရဆိုကိုတတ်မှတ်ပေးပါအဲ့လိုပဲ Ruby တို့ကလည်းပဲ Ruby ရဲ့တန်ဖိုး Ruby တတ်မှတ်ရမယ်ဒီမော်နော်ဟိုသူများကလာပြီးတော့တွန်းတိုက်လို့ကိုယ့်ရဲ့တန်ဖိုးကမကြောက်ဘူးဘာဖြစ်လို့လဲဆိုတော့ value က Ruby တို့ကိုတိုင် Ruby တို့ရဲ့စိတ်ထဲမှာရှိရတာ Ruby တို့ကိုယ့်ကိုတတ်မှတ်ထားတဲ့အတွက်ကြောင့်ဒီ value က Ruby တို့ကအခုချိန်ထိကိုယ့်ကိုတန်ဖိုးရှိနေတယ်လို့ထင်တဲ့အချိန်ထိဒီအရာကတန်ဖိုးရှိနေမှာပါပဲတန်ဖိုးပြတ်ပြတ်သွားမှာမဟုတ်ပါဘူးနော်ရော Ruby ပြောတဲ့လိုမျိုးပဲသူများရဲ့အတွက်တံပိုးမရှိပြီမဲ့ကိုကိုတိုင်းသတ်မှတ်ထားတဲ့အရာလေးတွေပေါ်မှာတံပိုးရှိတယ်အဲ့ဒီကြောင့်နော်လူတွေလည်းကိုယ့်ကိုယ်ကိုယ်စိတ်ကကိုယ့်ကိုကောင်းတာကိုကိုဟာအရင်မြင့်တယ်လို့သတ်မှတ်တယ်ဆိုရင်ကိုဟာမြင့်နေအောင်ပါပဲဘယ်သူဆွဲချက်ကြောက်အောင်မဟုတ်ပါဘူး because ဘာဖြစ်လို့လဲဆိုတော့ကိုကိုတိုင်းသတ်မှတ်ထားတဲ့အတွက်ပါအဲ့တော့နော်ဒီစိတ်ကြကြနေတဲ့တကယ်ချင်းတွေပဲရှိရှိငါဘာလို့လို့အစင်မပြေဘူးလို့သတ်မှတ်နေတဲ့တကယ်ချင်းတွေပဲရှိငါဟာကဘာပေါ်မှာအရင်မပါတဲ့လူတယောက်လို့သတ်မှတ်ဒီတငယ်ချင်းတွေကိုရှင်ဒီဗီဒီယိုလေးကို share ပေးလိုက်ပါဘာဖြစ်လို့လဲ value ကိုကိုတတ်မှတ်လို့ရပါတယ်ရေတပလင်းကအခု Ruby တို့ကရေတပလင်းကို150နဲ့ရောင်းမယ်ဒါပေမဲ့ Ruby တို့ရှိုးပွဲတွေပါတယ်တွားတယ်ဆိုရင်အဲ့ရေပလင်းကဘယ်လောက်ဖြစ်သွားလဲ900ဖြစ်သွားတယ်အဲ့ဘယ်သူကတတ်မှတ်လိုက်တာလဲ Ruby တို့ကတတ်မှတ်တာလားမဟုတ်အဲ့ရေပိုင်ရှင်ကတတ်မှတ်လိုက်တာဒီရေဘူးက150တန်ပေမဲ့အဲ့ဒီနေရာမှာသူဟာအတော့ဝင်နေဆိုတော့ပြချင်တဲ့အတွက်ကြောင့်သူဟာ900လို့တတ်မှတ်လိုက်တာRuby ရဲ့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကို Ruby ကအရန်ကိုကျေးဇူးတင်ပါတယ်လို့ပြီးတော့လည်းပဲဒီဗီဒီယိုလေးကိုချိန်ညစ်တက်ခဲ့မယ်ဆိုရင် like and share comment လေးမှာလည်းပါဝင်ပြီးတော့ဆွေးနွေးပေးကြပါဦးလို့တူတူနော်အဖြေလေးကိုရှာကြမယ်ပေါ့နော် value တန်ဖိုးကိုဘယ်လိုမျိုးသတ်မှတ်ကြလဲဆိုတဲ့ဟာလေးကိုဆွေးနွေးကြရအောင်လို့ comment ကိုလာခဲ့နော်တတနောက်တစ်ခါပြန်ဆုံမယ်